ယောဂီရောင်တော်ကောင်းတို့အရောဒီကသတိရပြီဖြစ်ပါလေ။အဲဒီကာလဝေဩဝါဒကထာဗိမာတိတနာအနိယာပြင်ရှင်တို့မှဓမ္မရဏတိတို့ဒီကျေးဇူးပိသလူကြီးဩဝါဒကထာဓမ္မစေနာတို့ဒီကသိကံကျင့်သောအမြတ်ဆုံးဆိုတဲ့ဩဝါဒကထာဓမ္မစေနာတို့ဖြင့်ဓမ္မရဏတိပါမယ်။တိဗံတရဟောညာအင်းလေးကျွဲတန်တန်၌သီလတိတ်္တာတွေပြည့်စုံစေဖို့သမာဓိတိတ်္တာတွေပြည့်စုံစေဖို့ပညာတိတ်္တာတွေပြည့်စုံစေဖို့အတွက်ဘုရားတို့အားသာသုဝေယဖြစ်တော်မူသောဆရာရှင်ဗရမညတိဟောကြားတော်မူခဲ့သည့်ဟောအပ်တာရိမဘုရားဒေသနာတော်အတိုင်းသာသာပြည်သောဤတော့အာထုသွားနိုင်ကြလို့သုတ္တိရှိခြင်းဖြင့်မိမိရဲ့ဒါနနာပြည်ဆောင်နေတဲ့သီလပိဋကတွေလည်းပြည်ဆောင်လာနိုင်တယ်ပြည်ဆောင်နေတဲ့သမာဓိပိဋကတွေလည်းပြည်ဆောင်လာနိုင်တယ်ပြည်ဆောင်နေတဲ့ပညာပိဋကတွေလည်းပဲပြည်ဆောင်လာနိုင်ပါလေ။ဒီဩဝါဒပါဠိမှာတရားဒေသနာတော်ကိုသံဃာ့ရဲ့အာသာကိုရာအစ်စ်ဖြစ်တော်မူသောသောရမဗုဒ္ဓမြတ်စွာဘုရားကြီးသောသောပိုင်းတို့ကဥပုံနေတိုင်းဥပုံနေတိုင်းရံတော်တို့အားကိုရတော်တိုင်းဟောကြားပြသတော်မူခဲ့ပါသည်။တစ်ချိန်မှာတော့သံဃာပရိသတ်အလယ်မှာသီလကျက်နေတဲ့ရံတပါရှိနေတဲ့တတ်တာကြောင့်သူကမှဆက်ပြီးတော့ဒီဩဝါဒပါရိမောသေသနာတော်ကိုမပြတော့ပဲယန္တော်များအာနာပါရိမောသေသနာတော်ကသာရုပ်ဆိုပြတာဖို့အတွက်တရားများစွာသိကြည့်တော်မူခဲ့တယ်။ဒုအာနာပါရိမောသေသနာတော်ဆိုတာရုပ်ယန္တော်များကျင့်သုံးနေကြတဲ့လိုက်နာနေကြရတဲ့229ပေသောသိက္ခာပုအပေါင်းလူပဲဖြစ်ပါသီလတိမြတ်စွာဘုရားကတော့6မိနစ်တည်း6မိနစ်တည်းကြာမှယန္တော်အားလုံးကိုဝိနိထာမဆိုတာရောက်သုံးစီပြီးတော့သူယန္တော်များကိုဩဝါဒပါဠိမောက်တော်ကိုသီလတိမြတ်စွာဘုရားတော်တော်တိုင်းပြင်းဟောကြားတော်မူခဲ့တယ်။အဲ့ဒီဩဝါဒပါဠိမောက်ဒေသနာတော်ကသာရ3ခုပဲရှိတယ်။အများပါဘူး။ပရမသာရကသန္တိပရမတပောတိတေကနိဗ္ဗာန်ပရဏာဝရံတိဗုဒ္ဓနာယိပပတိတောပရုပပါတိနတမနောဟောတိပရဝိတယံတောသန္တိပရမတပောတိတေကဣတေကတိတေကဟုသဝသောဝါချုပ်တိယခံရင်ခြင်းဟုသဝသောသန္တိသိက္ခာကျင့်သည်ပရမမြတ်သောတဘောအကျင့်ပါပေသည်ချုပ်တိကျင့်ခံနေခြင်းလို့ဆိုရသောခန္တီသိက္ခာကျင့်ဆိုတဲ့အလုပ်ဟာမြတ်သောအကျင့်တရားပါပဲလို့ဆိုလိုတဲ့အဓိပ္ပာယ်သိက္ခာပြီးတော့ကျင့်သုံးနိုင်မှသာလျှင်ဒီဒီကုသိုလ်တရားလည်းဆိုမိမိတည်းတန်တာမှာဖြစ်သွားဒီရှိနိုင်မှာဖြစ်ပါလေ။သိခံပြီးတော့မှမကျင့်သုံးနိုင်ဘူးဆိုရင်ဒီဒီကုသိုလ်တရားလည်းဆိုမိမိတည်းတန်တာနဲ့ဖြစ်သွားဒီရှိဖို့မလွယ်ဘူးနိုင်ပါဘူး။တော့တည်းကြသိခံခြင်းကိုမြတ်သောအကျင့်လို့အခြေခံအကြောင်းရင်းတရားဖြင့်သက်သာဖျားဟောကြားတော်မူထားခဲ့ခြင်းဖြစ်ပါလေ။ဒီတိခာချင်းအကျင့်တရားဟာသီလစရဲ့အကျင့်တို့ရဲ့အခြေခံအကြောင်းရင်းလည်းဖြစ်ပါလေ။တိခာနဲ့အကျင့်ရှိပါမှသာသီလအကျင့်တွေလည်းပြည့်စုံလာနိုင်တယ်။သမာဓိအကျင့်တွေလည်းပြည့်စုံလာနိုင်တယ်။ပညာအကျင့်တွေလည်းပြည့်စုံလာနိုင်ပါလေ။တိခာနဲ့အကျင့်မှမရှိနိုင်ပါဘူးဆိုတော့သီလအကျင့်သမာဓိအကျင့်ပညာအကျင့်တွေမပြည့်စုံနိုင်ပါဘူး။အခြေခံအကျင့်မြတ်အခုနေရာဖြင့်မြတ်စွာဘုရားဟောကြားခဲ့တယ်။အခြေခံအကျင့်မြတ်ဖြစ်ပုံကားတော့ဖြင့်တမာပြောတော့
ဘုရင်တို့ပြောပြများငါးပါးသီလကိုသိခံပြီးထိမ့်မှပြည့်စုံတယ်ဒီမကံမင်းရဲ့မသောလျှောက်ပဲမထိန်ထိန်ပဲသောဘဒေါသအလိုလိုက်ပြီးတော့ပြည့်ပြည့်နေရင်တော့ဖြင့်ဒီငါးပါးသီလသိခါဟုတ်တရားတွေဟာလည်းမပြည့်စုံနိုင်ဘူးတဲ့ပါဏာတိပါဒဝေရမိသိခါပဒံသမာဓိယာမိပါဏာတိပါဒတတဝါယိအသက်ကိုချခြင်းပြည့်စုံခြင်းတတ်ခြင်းမှဝိရမိသိက္ခာပဒံဆောင်ရင်ကြောင့်ဖြစ်သောသိက္ခာဘုဒ္ဓကိုသမာဓိယာမိသောက်တည်ပါ၏လို့ဆိုပြီးတော့သောက်တည်ထားပြီမဲ့တို့သိမဆိုင်ရင်တော့ဒီသိက္ခာဘုဟာပျက်စီးနိုင်မှာလားမပျက်စီးနိုင်မှာလားပျက်စီးနိုင်ပါတယ်ဒါလိုပဲအရိနာဒါနသိက္ခာဘုဒ္ဓကာမိတုမိသန္တရသိက္ခာဘုဒ္ဓလည်းတဲ့လောဘဒေါသအလိုလိုက်ပြီးတော့တိမကံမဲနဲ့မထိန်သိမ်းပဲနဲ့နေမယ်ဆိုရင်တော့အဲ့ဒီသိက္ခာပုဂ္ဂိုလ်လည်းပြတ်နိုင်ကြပဲ။ညာတော်ညာဆိုရင်လည်းပဲသိက္ခာပုဂ္ဂိုလ်အကြောင်းတရားမှများ129တရားသိက္ခာပုဂ္ဂိုလ်ကိုသိခံပြီးတော့ထိန်သိမ်းနိုင်မှသာညာတိရလည်းပြည့်စုံသွားနိုင်တယ်။ဒါကြောင့်သိခံတဲ့အကျင့်ဟာတိရပြည့်စုံခြင်းရဲ့အခြေခံအကျင့်လည်းဖြစ်တယ်။ဒီကရေပြင်ဟာပါတိဆုံးခြင်းရဲ့အခြေခံဖြစ်လေ။သီလပြည့်စုံခြင်းရဲ့အခြေခံအဖြစ်။ဆိုတူပဲသီခံခြင်းဒီသမာဓိပြည့်စုံခြင်းရဲ့အခြေခံအဖြစ်။သီခံခြင်းဒီပညာပြည့်စုံခြင်းရဲ့အခြေခံခြင်း။သီခံဒီတော့မှမကျင့်သီလအဖြစ်သမာဓိအဖြစ်ပညာအဖြစ်တွေဟာဘုရားတို့ယောဂီများပြည့်စုံတာနိုင်မှာလားမပြည့်စုံနိုင်မှာလား။အပြည့်စုံတယ်လို့သိခံတယ်ဆိုတာကဘာတွေသိခံရမှာလဲဆိုတော့အာယုဇိုးတွေကိုလည်းသိခံရကိုယ်ထဲကဝိရဏဇိုးတွေကိုလည်းပဲသိခံရအာယုဇိုးတွေဆိုတာကအမြင်ဇိုးတွေအကြာဇိုးတွေစသည်ယံလူတွေဘေးအန္တရာယ်တွေဒါတွေပဲသူအာယုဇိုးတွေကြောင့်သိမဆိုးပဲနဲ့ဒေါသမဖြစ်ပဲနဲ့ဉာဏ်မတုံ့ဘူးပဲနဲ့သိခံဖို့လိုအပ်ပြီ။ဒီတော့ခန္ဓာကိုယ်ရဲ့ကဝေဒနာဇိုးတွေကိုသိခံရ။ဝေဒနာဇိုးတွေကပါရီလာမလဲ။ညောင်းတာတို့၊ကူတာတို့၊ပြင်တာတို့၊ကြိုက်တာတို့၊ခဲတာတို့၊အောက်တာတို့စသည်အားဖြင့်ဝေဒနာတွေမပေါ်ဘူးလား။အဲဒီညောင်းတာ၊ကူတာ၊နာတာ၊ပြင်တာ၊ကြိုက်တာစသည်တွေဟာခန္ဓာကိုယ်ရဲ့ကဝေဒနာဇိုးတွေပဲ။အဲ့ဒါတွေလည်းသိခံကြရတယ်။တရားထုတ်တဲ့ပုဂ္ဂိုလ်များဟာဒီဝေဒနာဇိုးတွေကိုသိခံပြီးတော့ရှုမှတ်နေကြရတယ်။သိမှသာပဲနဲ့ကိုယ်မူရာတွေမကြာခဏပြည့်ပြည့်နေမယ်ဆိုရင်တော့သမာဓိလည်းမဖြစ်နိုင်တော့ဘူး။ဝိပဿနာပညာလည်းပဲဖြစ်ဖို့မရှိတော့ဘူး။ဒါကြောင့်သိခံတဲ့အကျင့်ဟာသမာဓိပညာအကျင့်တို့ရဲ့အခြေခံတရားလည်းပဲဖြစ်နေပါတယ်။သောဝိနုသစ္စာဘုရားဟောကြားထားပြီမဟာယာဝုဒ္ဓဝါဒသုတ်တံမှာသစ္စာပြိုက်သားတော်ဖြစ်တဲ့ရှင်ယာဟုလာတာမေလေးကသစ္စာပြိုက်နောက်တော်မှာသောကံသားတို့အတွေ့အလိုက်လာရင်းတဲ့သစ္စာပြိုက်ဤဥပတိလက္ခဏာတော်ကိုကြီးကျယ်သိမြင်ပြီးတော့အတားတူပြည့်တဲ့မိမိရဲ့ရုပ်လက္ခဏာတွေကိုလည်းပဲစိတ်ထဲကနေကြံစည်ပြီးတော့တရားပြီးကြည်ကျူးနေပါတည်းဆိုကြောင့်ရာဒီကမြတ်စွာဘုရားသိတော်မူတဲ့အတွက်ယုတ်တရား၌တရားတတ်မဲ့မှုမဖြစ်ရအောင်တရားရဟုလာအာနေကံမမနေသောဟာမတ္တမိနေသောမိအတ္တပြီးလို့ဘုရားတော်များကရှုမှတ်ဖို့အတွက်ညွှန်ကြားလိုက်တယ်ဤယုတ်ဟာငါဟာမဟုတ်ဤယုတ်ဒီငါမဟုတ်ဤယုတ်ဒီငါရဲ့အတ္တမဟုတ်လို့ရှိပါမယ်လို့ဘုရားတော်မြတ်ကသာတော်ရဟုလားအမှုကြားသလားမညွှန်ကြားလားမညွှန်ပါဘူးခင်ဗျာအဲဒီတော့ရှင်ရဟုလားကမှန်လားဗျာလဲဆိုတာကယုတ်ကိုသာရှိတာမှန်လားလို့မေးချောက်တော့အခါသူကဘုရားတော်မြတ်ကယုတ်ကိုရှိပါတယ်လို့ပဲဝေဒနာကိုလည်းရှိပါမယ်တင်ညာကိုလည်းရှိပါမယ်သင်္ခါရကိုလည်းရှိပါမယ်ဝိညာဉ်ကိုလည်းရှိပါမယ်ခန္ဓာ၅ပါးလုံးကိုပြင်ရှိပါပြီမယ်လို့ဘုရားကိုယ်တော်မြတ်ကညွှန်ကြားလိုက်တယ်။ရှင်ယောဓမထေရလည်းပဲသစ္စာပြပြတော်မူတဲ့ဩဝါဒကိုမျက်မှောက်မှာ
ခံယူရရှိလို့ရှိရင်သံဃာသွားဖို့ရမသိနေဘူးတရားသာအာထုံမှသိမှာပဲလို့ရှင်မြင်ဤတကာလသံဃာမလိုက်တော့ဘဲနဲ့သစ်ပင်တပင်ရင်းအောင်သွားပြီးတော့တရားအာထုံနေတယ်သစ်ပင်တပင်ရောသွားပါလို့ဆိုတာရှင်သာရိပုတ္တမထေရကတွေ့တဲ့အတွက်ကြောင့်အာနာပါနရှိဖို့ပြောတယ်။ရှင်ရဟုလာကလည်းလည်းမြတ်စွာဘုရားပြေးထားတဲ့တမထံကိုပဲဆက်လက်ပြီးတော့ရှုမှတ်နေခဲ့ပြီးညနေချင်းအခါမြတ်စွာဘုရားခြံတော့ပြန်ရောက်သွားတဲ့အခါကျတော့အာနာပါနရှိဖို့ရှင်ဤဒီကောမြတ်စွာဘုရားအမိတော်မူတယ်။ဆိုတာမြတ်စွာဘုရားကအာနာပါနရှိဖို့ရှင်ဤဒီကောမဟောကြားသေးပဲနဲ့ဓာတ်၅ပါးရှိဖို့ကိုဥစွာမြတ်စွာဘုရားကဟောကြားညွှန်ကြားပေးတယ်အားရရဟုတ်လားသံဃာငွေချင်းဖြစ်တဲ့တဲ့အစရှိတဲ့ကျန်တာဆက်မှာတဲ့ပထဝီဓာတ်၁၉ပါးရဲ့အပြင်ဘက်မှာရှိနေတဲ့ကျန်တာဆက်မှာတဲ့ပထဝီဓာတ်ရုပ်တွေရဲ့အဲ့ဒီအာလုံးသောရုပ်တွေကိုတဲ့ငါဟာမဟုတ်ဘူးငါမဟုတ်ဘူးငါရဲ့အတ္တမဟုတ်ဘူးလို့ရှုရပေမယ်လို့မြတ်စွာဘုရားကရှုဖို့ရှုနည်းကိုညွှန်ကြားသလားမညွှန်ကြားလားညွှန်ပါတယ်ဗျာဒါရင်မကောက်ဘူးအဲ့တော့ကျွမ်းနေလို့ရှိရင်အဲ့ပထဝီဓာတ်နဲ့မြင်းဝိဘာယာမှုတွေတခါတည်းကျင်းသွားမယ်လို့မြတ်စွာဘုရားကဆက်လက်ပြီးတော့ညွှန်ကြားတယ်။ထို့သူပဲအာဘောဓာတ်တို့တိသောဓာတ်တို့ဝါယောဓာတ်တို့အာကာသဓာတ်ဓာတ်လေးပါ။အဲ့ဒီဓာတ်လေးပါတို့နဲ့လေဒီလိုပဲကျွမ်းရမယ်။ထို့သူကျွမ်းနေလို့ရှိရင်ချင်းအတွေ့ဆိုးဒီအတွေ့ကောင်းတွေဟာမိမိရဲ့စိတ်ကိုမသိမ့်ယူနိုင်တော့ပဲမဆွဲဆောင်နိုင်တော့ပဲသိက္ခာဤလင်ဤတကားကသင်ကျယ်မှုတွေရသွားသေးမယ်လို့ဘုရားတော်မြတ်ကသာတော်ရဟုလာဤကိုပြောကြားလိုက်တယ်။ဒါတော့သင်ကျယ်သွားမယ်လေစိတ်ကြီး။သိသောတွေအတွေ့ကောင်းတွေနဲ့ကြုံတွေ့ရလို့သူအတွေ့သောတွေအတွေ့ကောင်းတွေကစိတ်ကိုမဆဲဆောင်မသိမ့်ကျုံနိုင်လေစိတ်ကလေးသင်ကျယ်သွားမယ်လေဆိုတာကတော့ဘုရားတော်မြတ်ကသင်ကျယ်ပုံလေးပြောကြား။အတူတူကြလို့ခေါ်တဲ့မြေကြီးရုပ်တွေဟာသူ့အပေါ်မှာအလုံးတရားမှကောင်းတဲ့အတွေ့ကောင်းတွေထိတွေ့ကြတယ်သိချကြတယ်ကောင်းတဲ့အတွေ့ဒီကောင်းတွေသိချတော်များလည်းပဲတာယာမှုတွေတက်ကြမှုတွေရှင်လန်းမှုတွေမရှိဘူးမကောင်းတဲ့အတွေ့ဆိုတွေစွန့်ကြဲချတယ်စွန့်ပစ်ချတယ်ဆိုတော့စွန့်ပစ်ချတော်များလည်းပဲဒီပထဝီမြေရုပ်ဟာတက်ကြမှုတွေမရှိဘူးညောမှုတွေမရှိဘူးငင်းဝဲမှုတွေမရှိဘူးတဲ့ဒါတော့ပဲအတွေ့အကြုံတွေ့တို့နဲ့စပ်ပြီးတော့လည်းပဲမိမိဒီအာဝိတိခံပြီးတော့ဘာဝနာမှုကိုပွားစီရမယ်လို့မြတ်စွာဘုရားကညွှန်ကြားလိုက်တယ်ထို့သူဝိနည်းရေဓာတ်တို့မိဓာတ်တို့လေဓာတ်တို့အာကာသဓာတ်တွေအဲ့ဒီအပေါ်တွေနဲ့လည်းပဲအတွေ့အကြုံတွေအတွေ့အကြုံတွေဘယ်လိုပဲကျင်သေးကြဘယ်လိုပဲဆွချပြီးတော့ညာလည်းပဲအတွေ့အကြုံတွေနဲ့ဆက်စပ်ပြီးတော့နှစ်တမ်းမှုဒေသယာမှုတွေမရှိဘူးမကောင်းတဲ့အတွေ့အကြုံတွေစွန့်ပစ်ချတော်များလည်းပဲယုံမုံမှုတွေငြင်းဝဲမှုတွေမရှိဘူးအောက်အင်းပြီးတော့သိခံပြီးတော့ကျင့်သုံးလို့နိုင်ရမယ်လို့ဘုရားတော်များကသားတော်ရဟုလာမှုမိကြားလိုက်တယ်ဆိုတော့ဘုရားတော်များမိကြားပြီးအတိုင်းသားတော်ရဟုလာလည်းပဲတစ်နေ့လုံးအဲ့ဒီမှာကျင့်သုံးလို့ဆုံးမသွားချိန်မှာဆုံးမသွားတော့ဆုံးလည်းမဖုံးပြီးတော့ပဲနဲ့ဒီနေ့လုံးအားထုတ်ပြီးတော့နေတော်မူတယ်ကျောသူပဲဘုန်းကြီးတို့ယောဂီများလည်းပဲရွှေစရာမတ်စရာအာရုံတွေပေါ်တိုင်းပေါ်တိုင်းနေနေသာတော်ရဟုလာခဲ့တော့ယုတ်တရားတွေပေါ်ပေါ်ဝိရဏတရားတွေပေါ်ပေါ်ပညာသင်္ကာရဝိညာဉ်တရားတွေပေါ်ပေါ်မြင့်တိပေါ်တော့အရှိတံတရားတွေလို့ဆိုပေါ်တိုင်းပေါ်တိုင်းတော့အရှိတံလုံးလိုက်အောက်ဤပြီးတော့သိခံပြီးတော့ရှိမှကိုအရေးမကြီးဘူးလားဒီကံပြီးတော့ရှုမှတ်မယ်သူတို့ရှိရင်မိမိရဲ့ရှုတာတရားတွေပေါ်မှာတာယာမှုတွေတတ်မဲ့မှုတွေကင်းပြီးတကာလသိရမိမိရဲ့စိတ်လေးကသင်ကျယ်မှုတွေရလာပြီပဲတာယာမှုတွေလည်းပဲအရှုကလုံနေတယ်လို့မှရှိတော့စိတ်ကျငြိမ်ဝဲမှုတွေလည်းပဲစိတ်ဆိုးမှုတွေလည်းပဲမရှိတော့ဘူးတဲ့ဒီကံမှာမိမိစိတ်ကလေးကသင်ကျယ်မှုတွေဖြစ်နေပါတယ်ထို့သောသင်ကျယ်မှုတွေဖြစ်နိုင်ဖို့ဆိုတာကတော့အာယုန်တွေပေါ်တိုင်းပေါ်တိုင်းသိခံပြီးတော့ကျင့်သုံးနိုင်ရမယ်အာယုန်တွေပေါ်တိုင်းပေါ်တိုင်းပါဖြစ်ရမယ်သိခံပြီးကျင့်သုံးမှသာလေအမြတ်ဆုံးပြီပဲလို့ဘုရားမြတ်စွာဘုရားကဟောထားသလားမဟောထားပါလားဟောထားပါဘူးဆ
ိုသို့ဘုရားမြတ်စွာဟောရတာသိရှိ၍ဘုန်းကြီးတို့ယောဂီများကလည်းပဲသိခံပြီးတော့အာရုံဇိုးတွေဖြစ်စေအာရုံကောင်းတွေဖြစ်စေပေါ်တိုင်းပေါ်တိုင်းတော့ဘုရားတို့နဲ့သိခံပြီးကျင့်သုံးနိုင်ကြပါစေလို့ဘုန်းကြီးတို့တိုက်တွန်းလိုပါတယ်ဒါကြောင့်အဲ့ဆိုကြည့်လိုက်ပါသီကံကျင့်သောသီကံကျင့်သောအညာဆုံးဟုအညာဆုံးဟုဟောညွန်ပြုဟောညွန်ပြုမိတ်မှုမြတ်ဗုဒ္ဓသာသီကံကျင့်သောသီကံကျင့်သောအညာဆုံးဟုအညာဆုံးဟောညွန်ပြုဟောညွန်ပြုမိတ်မှုမြတ်ဗုဒ္ဓသီကံကျင့်သောဒီနေ့ယနေ့ရသုသာ၌ဒီကံကျင့်သောအမြဲဆုံးသောတဲ့ဟောရကထာဓမ္မဒေသနာတစ်ခုကိုအရင်ကျအနေဖြင့်ဟောနာကြည်ညိုမသနာယူဆရာတဲ့ပြည့်တို့တရားဒေသနာတော်တိုင်းလိုက်နာကျင့်သောဘာများအထုံးနိုင်ကြသည်ယမိတော်တဲ့သူအလုံးရှိရတော့တာနှင့်တရားမြန်လို့ကပန်းစင်းအပ်တော်မတရားဘုရားနိဗ္ဗာန်တရားတော်မြတ်ကိုလွယ်ကူသောအကျင့်ဖြင့်လေးညာစွာဆက်ရရွယ်နိဗ္ဗာန်တောင်ဖြင့်အတိယတိကိုယ်စီကိုယ်ကမြမောင်ပြုနိုင်ကြပါ